အားလုံးပဲမင်္ဂလာပါရှင်မြန်မာ Audio Book YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်နော်ဆရာညီညီနိုင်ရဲ့ပြန်ဝဲဝင်စီးပွားရေးသမားဆိုတဲ့စာအုပ်ကို Audio Book အနေနဲ့ပြန်လည်တင်ဆက်ပေးတော့မှာဖြစ်တဲ့အတွက်အပိုင်းသစ်တွေကိုမလွတ်တမ်းနားဆင်ကြနေဆိုရင်တော့ကျမတို့ရဲ့မြန်မာလန် Audio Book YouTube Channel ကို Subscribe လုပ်ထားပေးပါဦးနော်အခန်းနဲ့စံထားသောအစဉ်လူတယောက်ဟာသူ့အတွေ့အကြုံတွေပေါ်မှာသာတောက်ချနေပြီးလိမ့်လာတင်ကြမှုတွေရထားလိုက်မယ်ဆိုရင်သူဟာသူ့လုပ်ငန်းကတာမန်ကိစ္စတွေလောက်ကိုသာသိဖို့ရှိပါတော့တယ်။သူ့အနေနဲ့သူ့ပြန်ဘက်တွေသိတဲ့လောက်သာသိပြီးအရေးကြီးတဲ့အချက်လောက်ပဲမှတ်မိပါလိမ့်မယ်။ဒီစာအုပ်ရဲ့အဓိကကြံရွယ်ချက်ကသိတဲ့နားလည်ဖို့ရဲ့တာမန်အသည့်တွေနဲ့မလုံလောက်ဘူးဆိုတာရဲ့ကိုတင်ပြဖို့ပါပဲ။ထူးခြားတဲ့အောင်မြင်မှုဆိုတာထူးခြားတဲ့နည်းထူးခြားတဲ့ idea တွေကနေဖန်တီးပေးတဲ့အရာပါပဲ။ Aristotle ပြောခဲ့တာလို့ယုံကြည်ပါတယ်။သူကပလွေသမားကောင်းတယောက်ဒါမှမဟုတ်ခန့်ညံ့ညံ့ပလွေသမားတယောက်ဟာပလွေမှုန်ရင်းနဲ့ဖြစ်လာတာပါတဲ့။ကျွန်တော်ပြဆိုရင်ပလွေကို6နှစ်ကျော်မှုန့်လိုက်မမှုန့်လိုက်နေခဲ့တာပလွေမှုန့်ကောင်းသူဖြစ်မလာပဲသေရွာတချို့သာမှုန့်တက်ခဲ့ပါတယ်။လုပ်ငန်းဆိုတာလေပလွေမှုတ်တာနဲ့မချားပါဘူးများသောအားဖြင့်လူတွေဟာအလုပ်တစ်ခုတည်းကိုတသက်လုံးလုပ်ခဲ့ကြတဲ့တိုင်အောင်လုပ်သင့်သလောက်အစွမ်းထုတ်မလုပ်ခဲ့ကြတော့ခရီးမရောက်ဖူးပဲဆိုတော့စစ်စစ်တော့လူများစုဟာကျွမ်းကျင်မှုနည်းနည်းရလာရင်လိလာတင်ကြမှုကိုရက်ပြစ်လိုက်ကြတာပါပဲသူတို့ဘဝတစ်လျှောက်လုံးမှာပလွေသမားအညံ့စားတွေသာဖြစ်ကြရတာပေါ့မိထိုးသမားကနေမနေ့ချင်းတိုက်တာတွေထိသူတို့လောက်ကအမြဲအကျိုးရမှုတွေကိုရှော့တက်ကြတာများပါတယ်။စီးပွားရေးလောကမှာလှည့်စားချက်အပြင်းဆုံးယုံကြည်မှုတစ်ခုတော့ငါအလုံးငါတည်ရဲဆိုတာပါပဲ။ကျွန်တော်တို့ဟာအလုံးနဲ့ပတ်သက်လာရင်အပြစ်လွတ်ယုံသို့မဟုတ်တာဝန်ကျေယုံလောက်သာတင်ကြားခဲ့ရကပြီးပြီလို့ယူဆလိုက်ကြပါတယ်။လိုအပ်တဲ့ကြိုးကျင်မှုတွေအမှန်တကယ်ရဖို့ကအချိန်ယူလေးလားတင်ယူလေးချင်းရမယ်ဆိုတာသဘောမပေါက်ကြပါဘူးလက်တဆုပ်စာလူနေငယ်လောက်ကသာလှုပ်တင်တာထက်ပိုလှုပ်ကြတာပါအလဲလက်စားမျိုးကြီးတစ်မျိုးမှာရတနာဆိုင်15ဆိုင်လောက်ရှိနိုင်ပါတယ်ဒီထဲ2ဆိုင်3ဆိုင်သာကျင်းနဲ့လောက်တဲ့အမြတ်ရအောင်လုပ်နိုင်ပြီးများများဆက်စားတော့မရကြပါဘူးသူတို့ဟာစီမံမှုကောင်းပေမဲ့ရှေးမှုရှေးပုံစံတွေတာကျင့်သုံးကြလို့ပါပဲ။ဒီယန်နာဆိုင်တွင်ရဲ့ပြတင်းပေါက်တွေနဲ့အစဉ်အပြင်တွေဟာရိုးဤပြီးတပုံစံနဲ့ဖြစ်နေပါဗါ။အယောင်ပညာကိုတင်ကြားတက်မြောက်ထားသူရဲ့လို့၁၀ယောက်တယောက်ပဲရှိပါလိမ့်မယ်။ပြီးတော့ဒီဆိုင်တွေထဲကတဆိုင်မှာသာဈေးရောင်းမှုစွမ်းရည်နဲ့ဆိုင်တဲ့မဂ္ဂဇင်းသောမဟုတ်စာအုပ်တအုပ်လောက်ပဲရှိထားတာတွေ့မှာပါဒီလိုမျိုးကရဲနာဆိုင်ရှင်တယောက်အဖို့ရှင်ပြိုင်မှုကိုကြော်လွားနိုင်ရေးဟာတိတ်တော့မခက်လာပါဘူးဇုံလုံးကန်းတွေကြည်နေတဲ့ကျွန်းမှာမျက်စိတစ်ဖက်လက်သူဟာဘယင်မှာပဲရဲနာဆိုင်ရှင်ဟာသူ့ဆိုင်ကိုတခြားဆိုင်တွေနဲ့တူမတူအောင်အစဉ်အတန်းမြင့်ပြီးဆွဲဆောင်မှုလုပ်ဖို့လိုပါတယ်ဒါဟာလွယ်လွယ်ကလေးပါသူအနေနဲ့အောင်မြင်နေတဲ့စတိုးဆိုင်ကြီးတွေရဲ့အပြင်အစင်တွေနဲ့ကြော်ညာနီးတချို့ကိုအတူယူဖို့ပဲလိုပါတယ်။ကြောင်မြတ်ရဲ့နာဆိုတာအလားဆုံးပစ္စည်းတွေဖြစ်ပေမဲ့ဆိုင်ရှင်တွေဟာအလားပြားတဲ့ပညာကိုလိလူပြုထားမိကြပါတယ်။တချို့ရဲ့နာဆိုင်ရှင်တွေဟာသူတို့ရှုကိတွေထဲမှာမိတွေကိုလင်းထိန်နေအောင်ထွန်ထားစေဖြစ်ပြီးဖြတ်သွားတဲ့လူတွေကိုမျက်စိကျင်းအောင်လှူထားတော့မှာပဲ။အလားတူပဲရန်နာကုံတဲ့အများစုဟာလည်းပစ္စည်းအခင်းအောက်ခံတွေကိုခက်ပြော့ပြော့အယောင်အဝိဆတွေကိုခင်ထားစေပဲတွေ့ရပါတယ်။စိန်ပြကွက်တွေနဲ့ငွေပရင်လက်ရာတွေဟာမိခိုးရောင်နောက်ခံဖြောဖြောနဲ့လုံးဝမအပ်ဆက်ပေမဲ့ပြသနေစေပါ။ဒီလိုသမယိုးချက်ဘာကြောင့်လုံနေကြတယ်ဆိုတာကျွန်တော်တော့မတွေ့တတ်အောင်ပါပဲ။ယတနာအတုတွေရောင်းတဲ့ဆိုင်ကြတော့တကယ်ရနာစစ်တွေရောင်းတဲ့ဆိုင်တွေထက်အစဉ်အပြင်ပိုကောင်းနေရပါတယ်ဒီလိုဖြစ်ရတာဘာကြောင့်ဆိုတာအကြောင်းပြချက်ကောင်းကောင်းမရှိတာကတော့အမှန်ပါပဲတေးကြတာတစ်ခုကတော့အဲ့ဒီအခင်းချင်းတွေဟာသ
都变不成，大梅路都也得正常嘞。张张没皮包嘞，弟弟阿妈没住家那嘞，老俺的谁干嘞？东西老吃，后面住着啊，老开不嘞？西边的老俺转进边伢先跳个，都追踪个伢嘞，边伢也那苦苦苦路跑得差个话嘞，这。西外的老人阿龙，一切跟阿片走路喂。你，他们有家个，快出来老人里，奶奶家咯，走路恰恰，咩也得家嘞。西外的老人说啦，这半夜刚好呢，住外嘞，这苦别路，阿龙别找人好报。西半夜的苦疙瘩，别找吧，找个 driver 个，把路也慢慢地来看，没跟那个靠下来被包，都个。家转进图书了，那一晚老转，家边刚昂边被来找宝贝。新年的东西嘞，家超市边家被绝查。奶奶家哈边没么正经，给有的塞来不，代表边查的家皮破棉娃嘞。老眼睛边查的公尼瑞妈嘞，地宅没啵，公尼棉叔啊，新年的东扎大的家人的肚皮，匆匆家里宝贝。都如哈，这尼爷爷嘛，又变慢慢不如你话嘞。大早，公母尼真变家爷嘛，虽然要多嘞公母尼哈，阿爸爸家又变差了地家话嘞。白龙阿妈就问母母西边呢，变为妈妈奶妈不？悠悠淡淡奈罗，太淡要不母累吧哦。三弟的全母累么老偏奈罗，来真心呢，那是阿丈母西吧哦。就是阿丈母没留着的公母女的，这帮子是吧嘞？都说哈，计划做着的所言，帮表阿伯批发嘞。奶奶爸爸后面没事的说嘞，这个人咋了？龙哥的生意老个，你阿妈喂阿昌恰恰来追阿爸嘞。哈，大弟要上吊表给他，家务吧嘞。奶奶也没过年，只能偷着娃。该知道，没水没把皮都捏开捏。真好，路上穿的尼亚个，鞋都变着芭比克样。老眼的苦嘛，想背都哈，伢昂老奶妈都为数想买皮包嘞。第六呢，伢个皮管差皮，穿伢妈外包。么那个，看着长伢昂老奶爷，第呢，他当伢昂么老奶背不啦？那先就是大爷，第这不伢妈外好怕啦。都追踪你家呢，老皮阿姆老奶奶喏，都个转进来一样的马路么靠奶奶不？来进新奶奶哈，比给来新奶奶么大耶？地砖木不好都打瑞，阿就比老爷们便宜瑞嘛，阿奶阿姑别大爷要把嘞。等你吃等你，老眼都在阿面不哈，阿亲奶奶就啥也阿被批把嘞。不就在这家咯，姑姑姑进来要爷你路。这妈妈好，谁没把肉留着？吃饱了没？见我瑞妈，奶奶来打人呢，阿奶也叫什么吧？对的，这，你我瑞妈，那得偏打路，那应多少是吧嘞？半位妈，慢得吃炖了用呢，俺不也来没包？西伯爷老俺瑞妈，你我呢得把我煮完嘞，这先煮完么？这妈妈好，阿婆必须，阿婆必伢这一家。老眼的苦果，太单个不来找阿呗，都变白嘴呢。这一类都内陆家咯，都个刚上片妈妈好包。过老眼个，这年年呢，没都吃那的水沙木，盼你别哑巴里面。石头山个本事哈，都山面的沙果，夕阳表都比水沙内嘛的。地砖都烂的嘛是的，阿拉都山里呢。怪别吃那的羊东坡肉，现在也买包。西洋本身啊嘞，都比西瑞不养养哦，水上的呢呢，得长路里头呢不吃，阿婆单边不拉的不牛呢，特别也买吧。工不里带来几只苦嘛，比西牛米包东当老西吧嘞，对比西牛阿龙尼吧，得长工不里带几只嘛，为路亚的苏瓦松。第一卡，阿肯一进一边是出差木，十三爷别别木，来来跑远木，担心大爷喇叭木，啥人瑞嘛，阿啥啥爷爷，都木住往楼上不落阿边，出差三天木瑞呢，
年纪不大大的喇叭啊前门长木人呢留着个尿油配口亚麻娃呗。西外的马来啊变故的娃娃一下多么好这苦港里是吧的先别木马啊大亚布都也安内这个刚刚不动车的亚娃没第六阿达这么吸引嘞是啊没有理解亚麻呗不西外的龙年的苦啊塞格里亚那么多啊塞用头啊这是塞格的西路比比手目人陪心来妈妈嘞大门龙年来啊少了啥一年多啊嘞这苦比这苦刚得着刚拉得着拉开妈得着开妈别说亚麻吧亚多阿片哦三姐咪一生要咱嘞来拜台你来咋啦吧呗现在这龙年来嘛阿三没变某门变色目人龙年不对吗嘞阿开开瑞姑心没塞门嘞三姐本来没有喜欢嘞不都嘛先变目姑阿那亚妈妈好吧哦路途不得是要来嘞路没人牛祖母让表弟要目瑞咯看亚什么也不准的等帅哥表五八嘞年纪先把米先只要地楼干嘛不拉来嘛我中女帮比都古三件家拉过帮我们阿妈大片追亚妈娃嘞地楼啊路婆是一追嘛嘞阿看三件木瑞过烟塞就拉比嘛都在旁边木要啊楼内大牛追亚娃嘞没爸爸撇撇三件木瑞嘎都古一些人对比闹你哦随查拉古咯都嘎阿困一比妈妈好吧哦阿看懂阿面孙亚昂勇敢留下钱那时候你本来记得吗对吗阿别阿西你爸拉人呢跟我妈西伯爱龙安人别西母姑那一生气吧对吗别西母你爸亚的一照言那哭姑阿天下追亚妈妈呗对你也没对吗搞定来哈都露肚见他亚你的多么好刚刚你见他肚里骗你吧嘞都如何杀罪有了罪吧而罪一种应证你对罪批查嘎的招。你这么搞定啊龙中一时间罪过而罪一家来哪家的路干某个被捕的高贵一时间呢而且别正给大罪过哪里来了的招马呗。臭毒都如何对本你家看米格里亚的萨布拉瑞西查的路而爷的记录而且罪过地势难避，一地一扎留下难路的琵琶的，阿表他妈多么好，阿姨这么比我的格定的要素呢，对妈我这样蛮好吧？第一结果，对妈公母里呢，来阿妈个公母里瑞家，第一张老家话的，对妈你没有双双大位素颜，格定的要哈，空用点，试试看样的是吧的，对妈的别是毛，加贵不？可把俺那米皮来追，米皮的毛瑞，波拉瑞查的是那个东家娃嘞。第七皮点给大瑞哥 ，backup 代码里里木收家娃哦。第六，边来边过公边查，俺那些棉袄，他把娃家楼查为咩？故所以，不比龙江水查下来泥查嘛，是泥娃呗。先先表扬人，公毛妈家边来过的毛的是老张。别跟龙江木木洗澡无所样嘛啵！阿妈妈喂，是我爱龙岩女爷，别是木哈，对毛瑞太棉娃嘞。别在那个嘛，你是龙岩，俺两个吵吵，阿最没啥奶路，半个在那看样娃嘞。这一边，龙岩被别来亚的公母女爷嘞，没那么孬娃呗。美瑞干嘛说嘞？是我爱别是木瑞个，别在嘛吃，直接棉皮拉个啦。你带路路，西伯爱龙眼阿姑妈，这苦个表多是咩味的？龙眼女表乖表是木啥？玩的是阿刚拉娃的。阿这边个路的出下，都是西的面烟泥里的，表表表公路，不话别样来的宝宝。这你阿片都下，西烟外这边，西的出从家多亚拉娃呗，是娃咯，都婆。那两边出步呢，龙岩边地上步，我们洗了吧不？这那面呢，公母家的别是木姑，家规大是奶奶路，说着嘛嘞。
long an shin re ni pin na chu tin pi sin mu re pinya pa hu tu ta re tin mo kap tain re lo le chin tin cha mu re shi tha me so yin tawat law shot cha pin nai ma de ta chain chain yo chano ro ha si pwa ye long an re ko song san sit se mu ne ka kwe mu pe de san ne ta khu paw la me lo myo le ma de lwa yi lo အာမခံကုမ္ပဏီကြီးမျိုးစီးပွားရေးလုပ်ငန်းတွေမှာတည်ထောင်ဖို့လိုပါတယ်။ဖြစ်မလာဘူးလို့ဘယ်သူပြောနိုင်မလဲ။ကုန်သည်ကြီးများအသင်းတွေဟာသူတို့အသင်းတွေကိုထိုက်တဲ့ထဲဝင်ကြီးတွေအရာကာကွယ်စောင့်ရှောက်ပေးတာမျိုးရှိနေသားကလား။ဒါပေမဲ့စီးပွားရေးလုပ်ငန်းရှင်တွေကိုယ်တိုင်ပညာမပြည့်ဝလို့ကတော့တိတ်ထူကြမှာမဟုတ်ပါဘူး။သူတို့မှာလိလာတင်ကြားမှုတွေမရှိပဲဈေးဆိုင်တွေစက်ရုံတွေအလောက်ယုံတွေထူထောင်မယ်ဆိုရင်တော့ဆုံးရှုံးပျက်စီးမှုတွေဆက်နေအောင်ပါပါပဲ။တင်မောရစီကိုပဲ့ကင်မောင်းနေတယ်လို့စီးပွားရေးလုပ်ငန်းတစ်ခုလဲပက်ရေးမှာအသိပညာနဲ့အတတ်ပညာတွေအများကြီးလိုပါတယ်။လွန်ခဲ့တဲ့နှစ်အနည်းငယ်ကပဲလန်ဒန်ကခင်မီလက်လီဆိုင်ကြီးနှစ်ဆိုင်ကိုပိတ်ပစ်လိုက်ရပါတယ်။သူတို့ရောင်းတဲ့ပစ္စည်းတွေကတကယ်ကောင်းတာပါ။အရေးချင်းပြည့်အယောင်စည်းရေးတွေနဲ့ခင်ချင်းအလှဆင်မှုတွေကလည်းပထမတန်းစားပါပဲ။ဒါပေမဲ့သူတို့ဟာအရင်ပြုတ်ပြီးဒီဝါလီခံလိုက်ရတယ်။စီကံနီလန်းတွေအတိုင်းဆိုရင်တော့သူတို့ဟာအောင်မြင်သင့်ပါတယ်။ခုတော့သူတို့ကြဆုံသွားရပါတယ်။ဆိုင်တဆိုင်ကဆိုရင်တစ်နှစ်လုံးလုံးတစ်နှစ်ကိုပေါင်တရာနှုန်းအရှုံးပေါ်ခဲ့တယ်ဆိုပဲ။နှစ်ဆိုင်လုံးကတော့ဈေးအိတ်ထောင်းခဲ့တာတွေ့ရပါတယ်။ဆိုင်ငါးကနဲ့ဝန်ထမ်းကတွေကမတန်တဆများလာတာကိုအဆောက်အုံပိုင်ရှင်တွေနဲ့ဝန်ထမ်းတွေကိုအမျက်မထွက်ပဲအရင်ထဲကထုတ်ပေးခဲ့ရတာပဲဖြစ်ပါတယ်။ပြီးတော့အပြေရှာမရတဲ့အကြောင်းတစ်ခုကတော့ဈေးဝယ်တွေတိတ်မလာတာပါပဲ။ဒါလက်လီဆိုင်တွေရဲ့ကြေကွဲစရာစသိန်းကမ်းမှာဆိုင်တက်တဆိုင်စမပွင့်ခင်မှာရင်းနှီးမြုပ်နှံငွေတွေပုံအောထည့်မဲ့သူတွေအတွက်ဒီဖြစ်ကစဉ်းစားစရာပဲပေါ့ရေဘူးရအားဖြင့်လက်လီလုပ်ငန်းတွေမှာဝုန်းကနေခုံချတာထက်နည်းနည်းနဲ့အစာပြိုတာကပိုစိတ်ချရတယ်လို့ဆိုရမှာပါတစ်နှစ်အတွင်းမှာပေါင်12,000ရှုံးတာထက်တစ်နှစ်မှာပေါင်10,000ပဲရတာကပိုကောင်းပါလိမ့်မယ်ငွေပွေငွေရှန်ရှိနေတယ်လို့သို့မဟုတ်ကုမ္ပဏီတစ်ခုအနေဖြင့်တော့မျက်စိမိတ်စွန်းစားကန်းတွေလုံနိုင်မယ်ပေါ့လေအဓိကပြောချင်တာကတော့ဆိုင်တက်သဆိုင်ဖွင့်တိုင်းစမ်းသပ်မှုတွေအနည်းနဲ့အများလုံးတင့်တယ်လို့ပါပဲဝန်ထမ်းတွေအပိုင်းမှာလည်းတပြုံကြီးမထားသေးပဲလိုတလောက်တာခံပြီးနည်းနည်းနဲ့ကျဲကျဲဝိုင်းရပါမယ်ဝယ်သူတွေကိုလည်းဝန်ဆောင်မှုအကန့်အသတ်ထားပြီးပေးဖို့လိုပါတယ်ဒါမှလည်းကို့အတွက်အမျက်ကျန်မှာပေါ့ပထမဦးစားပေးစဉ်းစားရမှာကဂုံရှိဖို့မဟုတ်ပါဘူးအတရင်အမျက်ရအောင်လုပ်ဖို့ပါပဲလုပ်တတ်ရင်ဖြစ်တာပါပဲလက်လီရောင်းတာကငွေပေါ်လွယ်တယ်လို့အထင်မှားနေကြတော့မှမဟုတ်ပါဘူးမကြမကြားဆိုသလိုငွေတွေအကြီးအကျယ်နဲ့အမြန်ဆုံးရှုံးနိုင်ပါတယ်ဆိုင်တဆိုင်ဖွင့်ပြီးတက်တန်းရှည်ဖို့ကအထူးတက်တည်ကျွမ်းကျင်မှုတွေအများကြီးလိုပြီးဈေးစကားတွေကိုဂယုတစိုက်ကြက်မက်သုံးဆွဲရပါလိမ့်မယ်ဆိုင်ငယ်လေးတဆိုင်ဖွင့်ရုံနဲ့တသက်စာမလုံလောက်နိုင်ပါဘူးတကယ်အရေးချင်းပြည့်သူမှရှင်တန်ရက်တည်နိုင်ပါပါကျွန်တော်မိတ်ဆွေတယောက်ဟာအနှစ်20လောက်အယောင်ဆေးတဲ့အဖြစ်သူကျင်လည်ခဲ့ဘူးတဲ့နေရာကိုတကြော့ပြန်သွားလည်မိပါတဲ့ဒီတွင်ဆိုင်ငါးပုံသုံးပုံဟာပိုင်ရှင်တွေပြောင်းရင်ပြောင်းဒါမှမဟုတ်ပြုတ်ကုန်တာတွေ့ရပါတဲ့ဆိုင်ရှင်၅ယောက်မှ2ယောက်လောက်သာကြံခဲ့တယ်လို့လည်းသိရပါတယ်ဆိုင်ပြုတ်ပြီဆိုတော့လေ1000နံပစ္စည်းတွေကို2500လောက်နဲ့ရောင်းပြရသလို9000နံရှယ်ယာဆိုတာလေပေါင်2000လောက်ပဲရတော့တာကလားအမေရိကန်ပြည်ထောင်စုမှာရှိတဲ့ကုန်မျိုးစုံရောင်းတဲ့စုပေါင်းဆိုင်ကန်တွေကုမ္ပဏီတွေကုမ္ပဏီသားစတိုးကြီးတွေကိုလေးလာကြည့်မိပြန်ပါတယ်စုပေါင်းကုန်မျိုးစုံဆိုင်အဲ့ဒီလိုဆိုင်တွေဟာကုမ္ပဏီသားစတိုးကြီးတွေထက်ကုန်ကြစိတ်နေတာတွေ့ရတာပါပဲ။ရောင်းအားချင်းကြတော့တိတ်မကွာပါဘူး။အုပ်စုတစုတစုကိုပေါင်တန်း80ဘူးလောက်ရောင်းရတာပါ။
Tabime, Subang sign Osurika, at the day and yet, lead the man Ayakai no yare tema, Gombri das do Osuka, Tiakai no, Shonida Triavare, Subang sign ye gonja seka, Nasali yakai no shippy, Gombri das do Chirika, Donsa con tadama, Donga yakai no, Pietuarakla, Winella zane, Nizalo garigale, Subang signuiga, Sana yakai no, Oshini tema, Gombri da tajiriga, Sashi yakai no no, Shinilie, Soluraga, Gonjasi, Saton tadama, Ayakai no guaraha, Ashon and Yaku, Yalai dabebo, Gonzon sai the mata uye, a tree zika, Nasaton yakai no, Shinide, soye, Sanga yakai no da gone, Gonzon yang dugu, Shinai mam ho bao, Amuta misi penetri, Lo yang yamaro, Drawlan yitie, Lokera, Driavare, Lelly yang du regale, Anye jide gongu, Shawni yara nem chawau, Amuta misi penesuraga, Damu bidamu, Biju ang, Ala asanui, Triaragala, Lacane gongjangari, Bojatalu, Sigule, Tenayara babe, Penesiguaga, a diga, Jarama, Bongsan sentipo webpi, Where do God see Girago, Menyamau? Gong de an apiano, Son Samu Bolo Yarabo, Bongsanga below base and sent the day, Maturum Jayano, now you eh? Babe Pio, you see that, Bongsan Lirica, Sebo Yararo, Mamma eh? American Penacon de Dioga, Pioraro, the Nico, Bong the Town Natal, Shinare Penasin de Sire, Conia Gaino Mayama, Gaime Lusuare. Tamamo, you know, Nanit don't need a tree, Jotuan, I need it. A tree is ega, she yak, I know. Go yak, I know, got many jaga. Sign gang gaga, chow yak, I know. Win and laza, Sally yak, I know, so ye. Susu bang, am ye, don't sang I yak, I know me avene. A jetty am ye tramam ho bao. Landama, Janoha, the ye chemawe, Gai on the ma, don't yon ne, tree like party. Through Aloha, the bay gari pietanaja, a jolly, say piani awadade, gariga, sini boni rago. A treacher, a womb yani the loo. Through me at the mialli relay, pianesiga, sadwaragala. De Galo, sepiasi yawned to read in a pin, twin twin chin chin pinterpulurago, de check up yaware. Ne, a hound the man a pin. Let him up to see good Jaja Matawe, Yemia young Trapule, Josiah Yabame, Dasoye, Michonne Idolao. American, Tablaga Gominijiga, a young manita, Binhola Pioya, a don't charate on our drine, don't be a gari yama, Hantarare. Gominija Kuye, Te Winya young the ma, Star Zire Sura, Young Art Gonson Lugo. Korawe Sura, a true Piosiam Luau. Duga, Gomani Dre, a Jetty and Yangwe, a Miazonia on Lobirago. The two young Marica, say Bobone, Xiao Yang Lede Pisirigo, Kainzaware. Druga, Xiao Agu, San Jane Jenai Bime, a Miazara de Miau. Xiao Mani Zariga, the gate starigo. Lobby, Nico Neca, Chichu Sagane, Suzy Chabu Gule, E. Gibare, Shimjai Muma, a U.S. Sane and Nayurale, the Zeta Dida Shibare, Bemu Mamaso, a Gison Stoz and Jiha, Dubian Badrita, Jotara Babe, a mute Miri Sura Gale, Bess Rosa and Giri, Bari Wagere Sura, the Chan Amute Miri Go, Besset Yara can be, they built in Taragla. Two, Matin Michelle Lambi Sanga, Wakeda, so you know, Luthi canam ho bao. Stoz and Jiga, Kenya Tewa Mua, a gongsong jonya webje pare. Stoz and Jie Gondraga, two young Gondrie, New Jet Lule, so nine. Dabime, Sibuai Longama, a yepa manaha, a digar of Majala Wau. Shape ye di Tremuga, Bo ye jibare. Sibuai Siman Kangwe Muga. Gauna mamare, Dabime, Lugurai, say when is our lojaga, Pugauna bo. Yato apie, Manizariga, Bureau Gress and Dora Zavare. Dido,
sih buaya lengan halen, siang lengan pihtua rara babe. Tasha yang, yang jadi pihtu mule, saya ada tamule, lo ariva siangnya tua babi. Ayuh apa mana cira ha, acumnya telau, ani ele cibare. Asal oh, eh ama ciri ne, amya macam ne kongda ciri, kebab oma amya cibabe. Lali sainleka, tu sainku, nasa cetran layde tayang, siang aga. Naseya kainu me telara cuya bare. New Yorka, momyo ta ciri ma, temu nampungna sainu si bare. Amya ya bu ane cahce, asamatan cima nilu bare. Kebab oma, aji sung kongtui asaong sure. Chica guga, macan cime kongda ji sule, ne ajo caca. Akan cawalaga loni ragla, sanjiri te, sanliriga amya boyaraga saye jendalu, wedurigo ayam miasibe saye konai na jangpipare, kongne amya nakusalo ayi caya ma pipeme amya ku usapia walime, lecho longanui piuguyaraha di cegum dreamilu wabe, macakna sotalu we ni jinya jin. Jiwa lara rigo, mianya pare. Di dua sisi ka, tuh ini cengya tu abi. Lama ringa, asal orang jigo, ngapun laya ka, kue baliyo. Tegas sudu ka, aceh yubi ma, lengan go, domian tenapo. Konsen dan sura, nasong ma, maya ma pipi. Percuma uzam ma be de mau, sayang lima, tetang mian dane. Sainte cebi, ngaya shona, beha pukamale. Ashon kamala, amya jamala, nyane senzabu wabe. Taman longan shendiao nene. Sita lai jane, susu pang amya tradaro. Tibare, tapi me, susu pang amya ka, ho nao dino ne. Ataje amya balau jane sura, matrami jawabu. Ataje amya drajiyen, lali yang tamah diao ye ataje amya ha. Susuba amnya ye, kena bong tu bong na sih le suya mawe. Jangan asal sih dia ye, ada je amnya caro. Terkhat dale, saya bong tu bong masih le bi. Kongsong sih ngarang, tu red tapi amnya ngawon tu bong lau, sih le sih bare. Xiao Bao Zui, Piang Jin Murui, Bia Xin Murui, Kao Yu Murui ga, ada je amnya ko, nau pi lai da ko, zhuan mi le tu, ane ajan a sih bare me. Amnya lo lo. Lutiao ye gongja ziha, tu te na te, po ni zmiye ba. Tuga, amya ya gai nong po miin po, ay man man ni rong ma. Lajan shena ga, tu go long no lai da wa we. Ariro, pieta na ga, a pyo ran si bwa yi tama we lo lo. Jina lao dwe amya ya ang, li la tin cha, joza ya me so re si gang gu, cha mat lai na bu ba we. Tu ha, tu lo ngan zi a chong, palau pe na le ba zi. Wengwe chongwe gu mtay na yeno. Pyo ran ta maa luwe soya maa wawe. Bojo ji post akha ka pyo uwaare. Piente bojo taku gu. Mengon chwe ya maa. Si e ka la maa. Duru haa. Sha maa shaare. Taitan bojo triwe po. Eri luri haa. Si poe achao ngaa lwe lu. Janari akong ti re re. Si wae ta maa rigu le. Di saka miowe. Pyo ya me te maa ye. Duru haa. Lengan ni betul demi aku orang senarai jawabnya. Jawab mereka dulu ha. Lengan aku tidak kain mian, tidak punya. Amian cuang lupa, belok loya mana mesti jauh luarai. Siwaya pemakai jisun jama, seni gue lete sihir tida. Lengan aku tengah naik mawa. Jawab mereka amian ya punya yang gue ciri coba lang lunai puma. Juanjian mune atu piu bahu tu dari luar pare. Di lom mangane iye cenui si male. Turu go turu, penyiasan ciri, profesional lo jangan malai me.